Hello, welcome to GELC ဒီနေ့တော့ AN တဲ့အကြောင်းလေးကိုဆွေးနွေးမှာဖြစ်ပါတယ်။အဲ့ဒီတော့အခု example လေးကိုကြည့်ရအောင် I am thinking of buying a dog ခွေးတစ်ကောင်ဝယ်ဖို့စဉ်းစားနေတယ်ဆိုတော့သူကခွေးတစ်ကောင်မွေးချင်တာဘယ်လိုခွေးမျိုးမွေးချင်မှန်းသူသေချာမသိသေးဘူးအဲ့လိုမျိုးခွေးတစ်ကောင်ဘာဖြစ်ဖြစ်ဘယ်လိုခွေးမျိုးလေးပဲဖြစ်ဖြစ်ခွေးတစ်ကောင်ဝယ်ချင်တာကိုဆိုလိုတဲ့အတွက် A ဒါမှမဟုတ် N ကိုသုံးပေးရမှာဖြစ်ပါတယ်ခုနကလို example မျိုးပဲဒါပေမဲ့တစ်ကောင်မဟုတ်တော့ဘူးအများဖြစ်သွားပြီဆိုလို့ရှိရင် ADN นี่ထည့်လို့မရတော့ဘူးเนาะအဲ့ဒါဆိုရင် plural ဖြစ်တဲ့ဒီတိုင်း plural form dogs ဆိုပြီးတော့သုံးလို့ရပါတယ် dogs are our best friends ခွေးတွေကကျွန်တော်တို့ရဲ့အကောင်းဆုံးမိတ်ဆွေတွေပါပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ the ဆိုပြီးတော့ထည့်စရာမလိုပါဘူးဘာဖြစ်လို့လဲဆိုတော့ခွေးတွေအကုန်လုံးကိုရေဘူးရအဖြစ်ခြုံပြီးပြောလိုက်တဲ့အတွက် the ဆိုတဲ့ article ထည့်စရာမလိုတော့ဘဲနဲ့ dog ဆိုပြီးတော့ရေဘူးရအဖြစ်ခြုံပြီးပြောလို့ရပါတယ် the ကိုဘယ်လိုအခြေအနေမျိုးမှာသုံးတာလဲဆိုတော့ကိုလုံးဝညွှန်ပြခြင်းနဲ့ noun တစ်ခုခုကိုရှိနေတဲ့အချိန်ကြလို့ရှိရင်သုံးတာဖြစ်ပါတယ် example လေးကိုကြည့်ရအောင် I want the dog on the table စပွဲပေါ်မှာရှိနေတဲ့ခွေးလေးကိုလိုချင်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့သူပြောချင်တဲ့ခွေးကရိုးရိုးရေဘူးရအဖြစ်ပြောတဲ့ခွေးမဟုတ်တော့ဘူးခြုံပြောတဲ့ခွေးလည်းမဟုတ်တော့ဘူးเนาะသူလက်ညှိုးထိုးပြီးတော့ပြောနေတဲ့ခွေးလေးဖြစ်ပါတယ်เนาะဇပွဲပေါ်မှာရှိတဲ့အဲ့ဒီခွေးကိုမှလိုချင်တဲ့အတွက် the ဆိုတဲ့ article လေးကိုထည့်ပြီးသုံးရတာဖြစ်ပါတယ်အဲ့တော့ article A နဲ့ the ဘယ်လိုမျိုးသုံးလဲဆိုလို့ရှိရင်ဒီ example လေးကိုကြည့်ပြီးတော့သိနိုင်ပါတယ် I saw a dog at my friend's house the dog is brown and white အဲ့တော့ပထမစာကြောင်းမှာကခွေးလေးတစ်ကောင်တွေ့ခဲ့တယ်လို့သူကပြောတာဖြစ်ပါတယ်ဒုတိယစာကြောင်းကစပြီးတော့နောက်ပြောတော့မဲ့စကားတိုင်းမှာ the dog ဆိုပြီးတော့သုံးလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့အခုကစပြီးတော့ပြောတော့မဲ့ခွေးလေးကသူတွေ့ခဲ့တဲ့သူ့ရဲ့တငယ်ချင်းအိမ်မှာတွေ့ခဲ့တဲ့ခွေးလေးအကြောင်းပြောတော့မှာဖြစ်တဲ့အတွက်နောက်ပိုင်းတောက်လျှောက်ဒီခွေးလေးကို the dog ဆိုပြီးတော့ရည်ညွှန်းပြီးပြောဆိုလို့ရပါတယ်ပထမဆုံးစာကြောင်းမှာတော့ခွေးလေးတစ်ကောင်တွေ့ခဲ့တယ်ဆိုပြီးတော့အရင်ပြောရတာဖြစ်ပါတယ် Thank you for watching ပါမရှင်းတာတွေရှိရင်လည်းကျွန်တော်တို့ရဲ့ GELC Facebook page ကိုလာရောက်ပြီးတော့မေးမြန်းနိုင်ပါတယ်ခင်ဗျာ